the middle alone Minglava, the Chen the Megaro, the Chen Mipu to Pipare, the Chega, young learners, English the Namyane, teenagers, English the Namyago, then Jata Bede, English language teacher de Pipare. The Chero Dine, Junior 1 Tema, Things are attending video 1 in a Tenjabi Mahado, things to eat so there's Satazia Pisiri, Sata Lirigo, Tenjabata Pipare, as a lotion, the Chero Sakaloni goes, I will Lila Chia, no? The things to eat a mama, Pawene, Yarigaro. 1. Gum. 2. Popcorn. 3. Peanuts. 4. Chocolate. 5. Potato chips. 6. Soda. As so the chega did a cow, Yamalune to a bit of Shimpapi to a map today. As soon gum so as a long lega, chewing gum go corrupted, Cherokee Sarakama, Pigeo English low, gum look corrupted. Let's say 3 times. Gum, gum, gum. Okay, next one, popcorn. Popcorn is something you eat at the movie theater. Yoshi Young de Kajalo Shin, the Chero, popcorn so the Papauso go Sarap today, English low, popcorn. Let's say 3 times. Popcorn, popcorn, popcorn. The next one is peanuts. Peanuts raga the Chero Mibe also rap today. Peanuts, peanuts, peanuts. Okay, next one is the snacks that you all like. Chocolate. Not our the middle going to chocolate chabare. Yamalule chocolate. English lo jaro chocolate. Okay, let's say 3 times. Chocolate, chocolate, chocolate. Number 5, potato chips ragaro to chero ema BMJ bono. Alu jolly de sara, alu wine jolly de sarago, potato chips lo kobare. Let's say 3 times. Potato chips, potato chips, potato chips. The last one garo a bo not them asata tema a buying sayaga soda or a Pubo, no? Soda can lay in a lare, soda a pipare. Okay, let's say 3 times. Soda, soda, soda. Ara solution no taro the middle, the hali tanto yada melo chayum tibare, the haso chero, salon bound biro, tongauzi so jaya, no? The chega spell the cataloshin, salon bound pound jam up today. Okay, let's spell 3 times. Spell gum, G-U-M, gum, G-U-M, gum, G-U-M, gum. Let's spell popcorn 3 times. P-O-P-C-O-R-N, popcorn. P-O-P-C-O-R-N, popcorn. P-O-P-C-O-R-N, popcorn. Next is peanuts. Spell peanuts 3 times. P-E-A-N-U-T-S, peanuts. P-E-A-N-U-T-S, peanuts. P-E-A-N-U-T-S, peanuts. Let's spell chocolate 3 times. C-H-O-C-O-L-A-T-E, chocolate. C-H-O-C-O-L-A-T-E, chocolate. C-H-O-C-O-L-A-T-E, chocolate. So now the kugaro potato chips. Okay, spell 3 times. P-O-T-A-T-O, potato. C-H-I-P-S, chips. Potato chips. P-O-T-A-T-O, potato. C-H-I-P-S, chips. Potato chips. P-O-T-A-T-O, potato. C-H-I-P-S, chips. Potato chips. Okay, the last one, let's spell soda 3 times. S-O-D-A, soda. S-O-D-A, soda. S-O-D-A, soda. So taro the middle spelling go, a tantra buying go, yamelo yongji bare, no? So the chero grammar structure go to ajiao, no? At least a long name, a tom to be dot, chera lochin name, lochin boo, get a main lochin la. So that sashi that yo waja and new wajan and mego new tone kama, lotoya laser go to chero, then jabe to a mapchete, no? So ye, diema. Go a lochin so so to check out gum lochin, look your kama. I want some gum lochin. No? Lochin also, you know, I don't want some gum.
နောက်ထပ်ဘာလို့ချင်လဲလို့မေးတဲ့အခါကြလို့ရှိရင်တော့ what do you want ဘာလို့ချင်လဲအစရှိတဲ့ဖြစ်တချို့တို့သုံးပေးသွားမှာဖြစ်တယ်နော်အဲ့ဆိုရင်တချို့တို့သိချပြန်ကြည့်ရအောင်ရိုးရိုးဝါကြကိုသွားမယ်ဆိုရင်တချို့တို့က want ဆိုတဲ့အသုံးနှုန်းရေးဖို့အတွက် pronoun တွေကကွာခြားပါတယ်နာမ်စာတွေကွာခြားတယ်ဘာနာမ်စာလဲဆိုလို့ရှိရင် I want we want you want they want ဆိုသုံးရမှာဖြစ်တယ်အကယ်၍တချို့တို့က he she it သူသည်သူမသည်၎င်းသည်အစရှိတဲ့ဖြစ်သုံးချင်တဲ့အခါမှာတော့တချို့တို့ verb form ကိုပြောင်းပေးရမှာဖြစ်တယ် he wants she wants it wants ဆိုတဲ့ဟာလေးကိုပြောင်းသုံးပေးရမှာဖြစ်ပါတယ်เนาะအဲ့ဆိုတချို့တို့နောက်တစ်ခု negative ပေါ့အငင်းဝါကြတွေကိုတွားတဲ့အခါမှာတော့တချို့တို့ I don't want ဘာမှမလိုချင်ဘူးဆိုတဲ့အသုံးနှုန်းလေးကိုသုံးရမှာဖြစ်ပါတယ်เนาะ I don't want any sorry let me erase I don't want any gum တခုမှမလိုချင်ဘူး I don't want any potato chips အစရှိတဲ့ဖြစ်တော့မှာဖြစ်တယ်အဲ့ဒါကို he she it နဲ့ပြောင်းသုံးမယ်ဆိုလို့ရှိရင်တော့ဆိုပါစို့ Charlie is the boy အဲ့ဒါဆိုတချို့က he ဆိုတဲ့စလုံးနဲ့သုံးရမယ် he doesn't want any gum လို့ပြောင်းသုံးပေးရမှာဖြစ်တယ်เนาะဒီနေရာမှာသတိထားမှာကကျောင်းသားအများစုမှားလေးရှိတာက don't တို့ doesn't တို့ရဲ့အနောက်မှာများသောအားဖြင့်ရိုးရိုးဝကြတွေဖြစ်တယ် s ထည့်တာနဲ့တွားပြီးတော့ရောတက်လေးရှိတယ်ဒါကိုသတိထားပြရမယ် negative မှာ don't တို့ doesn't တို့ရဲ့အနောက်မှာ verb form ကိုတချို့တို့ s မထည့်ပါဘူးเนาะအဲ့ဒီတစ်ခုကိုသတိထားပြရမှာဖြစ်တယ်နောက်တစ်ဆုံးတစ်ခုကတော့ question form မေးခွန်းမေးတဲ့အခါမှာမင်းဘာလို့ချင်တာလဲဆိုရင် what do you want I want some gumအကယ်၍တချို့ကသူမကဘာလို့ချင်တာလဲ what does she want လို့မေးတဲ့အခါမှာ she wants some gum ဆိုပြီးတော့ဖြည့်ပေးကြရမှာဖြစ်တယ်เนาะအဲ့ဒါဆိုလို့ရှိရင်တချို့တို့ unit 1ရဲ့ things to eat သင်ခန်းစာလေးကိုလေ့လာပြီးရဲ့နောက်ပိုင်းမှာတာတို့သမီးတို့ဝဟရာစကားလုံးတွေရဲ့ grammar structure ဖြစ်တဲ့ရိုးရိုးဝကြအငင်းဝကြနဲ့မေးခွန်းပုံစံတွေကိုလေ့လာခဲ့ကြတာဖြစ်တယ်နောက်ထပ်သင်ပေးမယ်ဗီဒီယိုသင်ခန်းစာလေးတွေမှာလည်းတာတို့သမီးတို့အင်္ဂလိပ်စာသင်ခန်းစာအများစုကိုလေ့လာနိုင်မှာဖြစ်ပါတယ်သမီးတို့unit 1ရဲ့သင်ခန်းစာအစဖြစ်တဲ့ lesson 2မှာ vegetable ဆိုတဲ့ဟင်းသီးဟင်းရွက်နဲ့သက်ဆိုင်တဲ့ဝဟရာတွေကိုလေ့လာသွားကြမှာဖြစ်တယ်။အဲဒါဆိုရင်တချို့တို့ vegetables နဲ့ဆိုင်တဲ့ဝဟရာတွေကိုမကြည့်ခင် vegetables ကိုအတန်တွက်လေးမှန်အောင်ဆိုကြည့်ရအောင်။နောက်တချို့တော့ vegetable လို့ထွက်တယ်။အမှန်တော့ vegetable ဆိုတာကအတန်တွက်ရမှားပါတယ်။တချို့တို့ဘယ်လိုထွက်ရမလဲဆိုတော့ vegetables ဒါဟင်းသီးဟင်းရွက်နဲ့သက်ဆိုင်တဲ့စကားလုံးတွေဖြစ်တယ်เนาะတချို့တို့အရှိပိုင်းမှာကတော့ snacks နဲ့ဆိုင်တဲ့စကားလုံးတွေကိုလေ့လာခဲ့ပြီးဖြစ်တယ်ဒါတွေက carrot onion pepper ဒါတွေက snacks မဟုတ်ဘူး they are called vegetables okay အဲ့ဆိုတချို့တို့ vegetables စလုံး6လုံးတွေကဘာတွေလဲ carrot ကတော့မုံလာဥနေကိုတချို့တို့ဆိုလိုတာဖြစ်တယ် carrot let's say 3 times carrot လို့ဆိုပါဦးเนาะ carrot ကအမှန်ဖြစ်ပါတယ် Number 2 it's onion ကတော့ကြက်သွန်ဦးလေးဖြစ်ပါတယ် Let's say 3 times onion The next one is pepper ဆိုတာကငရုတ်ပွားကိုဆိုလိုတာဖြစ်တယ် Let's say 3 times pepper The next one is cabbage ကတော့မြန်မာလို coffee တုပ်ဖြစ်ပါတယ် Let's say 3 times cabbage The next one is potato သားသမီးတို့ကြိုက်မယ်လို့ယုံကြည်ရယ် Let's say 3 times အာလူကို potato လို့ခေါ်တာဖြစ်တယ်နော် potato The last one is tomato ခရမ်းသီးကိုတချို့တို့က tomato လို့ခေါ်ပါတယ်တချို့ကျတော့လည်း tomato လို့ခေါ်တယ် tomato နှစ်မျိုးလုံးအတန်တွက်မှန်ပါတယ်နော် tomato Okay, now we are spelling 3 times each. Spelling လို့ပြောလို့ရှိရင်တို့သမီးတို့စလုံးပေါင်း3ခေါက်စီရွတ်ဆိုမှာဖြစ်တယ်. Let's spell carrot 3 times. C A R R O T carrot. C A R R O T carrot. C A R R O T carrot. 2. Spell onion 3 times. O N I O N onion. O N I O N onion. O-N-I-O-N, onion. The next one is pepper. Spell pepper 3 times. P-E-P-P-E-R, pepper. P-E-P-P-E-R, pepper.
P-E-P-P-E-R, pepper. The next one is cabbage. Spell cabbage 3 times. C-A-B-B-A-G-E, cabbage. C-A-B-B-A-G-E, cabbage. C-A-B-B-A-G-E, cabbage. Spell potato 3 times. P-O-T-A-T-O, potato. P-O-T-A-T-O, potato. P-O-T-A-T-O, potato. The last one is tomato. Let's spell 3 times. T-O-M-A-T-O, tomato. T-O-M-A-T-O, tomato. T-O-M-A-T-O, tomato. Okay အဲ့ဆိုရင်တို့သမီးတို့ vegetables နဲ့သက်ဆိုင်တဲ့စကားလုံးတွေကိုလေ့လာပြီးဖြစ်တယ်เนาะအဲ့ဆိုတချို့ grammar structure ဘိုင်းကိုအဓိကထားပြီးတော့တွားကြရအောင်เนาะ grammar structure မှာတော့တချို့ဒီနေရာမှာမေးခွန်းပုံစံလေးကိုတချို့က yes or no ဆိုတဲ့ဟုတ်လားမဟုတ်ဘူးလားဆိုရင်တချို့က yes or no နဲ့ဖြေတဲ့ answer လေးကိုတချို့က short answers လို့ခေါ်ပါတယ်เนาะအဲ့ဒီ short answers လေးကိုဘယ်လိုဖြေမလဲဆိုတာသင်ယူမယ်ပြီးရင် what နဲ့မေးခဲ့တဲ့မေးခွန်း WH question ကိုမေးထားတာဖြစ်တဲ့အတွက်ကြောင့်တချို့က yes or no ဖြေလို့မရပါဘူးအဖြေအမှန်ဒီ information ကိုပေးရမှာဖြစ်ပါတယ်เนาะဒီနေရာမှာလိုအပ်တဲ့စကားလုံးကိုတချို့ထည့်ပေးရမှာဖြစ်တယ်အဲ့ဆိုလို့ရှိရင် yes or no short answer နဲ့ပတ်သက်ပြီးအရင်လေ့လာကြည့်မယ်Do you need any so vegetables တွေကတစ်ချက်ကတစ်ခုထည့်လိုက်မယ် tomatoes Do you need any tomatoes So for yes you can say yes I do For no you say no I don't Yes I do No I don't ဒီနေရာမှာစလုံးတွေတစ်ခါကြားလို့ရှိရင်တစ်ချက်တို့ပြောင်းလဲထည့်လို့ရတယ်နော်ဥပမာ does ဒီနေရာမှာတစ်ချက်တို့ you နေရာမှာshe လို့ပြောင်းလိုက်ပြီဆိုပါစို့ does she လို့မေးတဲ့အခါမှာတချို့ yes I do နဲ့ဖြေလို့မရတော့ပါဘူး does she need any tomatoes ဆိုလို့ရှိရင် yes I do ဆိုရင်သာဝတ္တမီတို့ဖြေတာမှားပါတယ်အဲ့ဆိုတချို့ဘယ်လိုအမှန်ဖြေကြမလဲ she ပေးထားလို့ရှိရင်တချို့နာမ်စားကိုလည်း she ပဲသုံးပေးရမှာပဲမေခွန်းက does နဲ့မေးတာဖြစ်တဲ့အတွက်ကြောင့် does ကိုထည့်ရေးပေးရပါမယ်เนาะအဲ့ဒါဆိုရင်တော့ yes she does ဒါဆိုရင်တော့အဖြေမှန်ပါတယ်Yes, she does. အဲ့ဆိုဒီနေရာမှာဘယ်လိုပြောင်းလဲမယ်လို့ထင်လဲ No, she don't ဖြစ်မလား No, she doesn't ဖြစ်မလား No, she doesn't. No, she doesn't ကိုတို့ဘယ်လိုပေါင်းလဲဆိုတော့ spoken English မှာတချို့တစ်ခါရေးအတန်တန်မထွက် doesn't နော် does not လို့ရေးလိုက်ရတယ်အတူကောက် doesn't လည်းရေးလို့ရတယ်အဲ့လိုဆိုတော့အဖြေမှန်က No, she doesn't ကျဲဆိုလိုတာကမေခွန်းပုံစံက do နဲ့မေးခဲ့လို့ရှိရင် do ရဲ့ don't ရဲ့ရေးပေးရမယ် does နဲ့မေးခဲ့လို့ရှိရင်တော့ does ရဲ့ doesn't ရဲ့ကိုပြောင်းလဲပေးရမှာဖြစ်တယ်နော်ဒီမေးခွန်းမှာလည်းထုတ်နေ၎င်းပဲ you နဲ့မေးထားတဲ့စလုံးဆိုရင်တချို့က I နဲ့ပြန်ဖြေတယ်ဥပမာ what do you need ဘာလိုအပ်လဲလို့ပြောတဲ့အခါမှာ I need some potatoes လိုအပ်ပါတယ်လို့ဖြေတယ်အဲ့ဆိုတချို့ကဒီနေရာမှာ they လို့ပြောင်းလိုက်တဲ့ခါကျလို့ရှိရင် I နဲ့ဖြေလို့မရတော့ပါဘူးတော်တော်သမီးတို့ဒီနေရာမှာနှံစားကိုပြောင်းလဲပေးရမယ်ဆိုတော့ဒီနေရာမှာ pronouns တွေ they ဖြစ်သွားပါမယ် they need some tomatoes เนาะအဲ့နေရာမှာဒီချက်က verb form နဲ့ pronouns ကိုထပ်ပြီးတော့ချိန်မယ်ဆိုလို့ရှိရင် he she it ကိုပြောင်းချင်တယ်เนาะအဲ့ဒါဆိုရင် what does she need သူဘာဝယ်ဖို့လိုအပ်လဲ what does she need အဲ့ဆိုတစ်ချက်ဒီနေရာမှာပြောင်းပေးမယ် she သူကမေးခွန်းက she နဲ့မေးထားတာမဟုတ်လို့ကျတော့ she လို့ရေးပေးမယ် does နဲ့ need နဲ့ဒီနေရာမှာတော်တော်များမှားကြတာက does နဲ့ need နဲ့ဆိုလို့ရှိရင် s ထည့်ဖို့မင်းနေတတ်တယ်အဲ့ဒါလေးကိုတစ်ခုသတိထားပေးရမယ်เนาะ she needs s ပါကိုပါမယ် does နဲ့မင်းအဖြေမှာ s ပါကိုပါမယ်မေးခွန်းရဲ့အနောက်မှာတော့ကျတော့ s မထည့်ပါဘူးเนาะShe needs some tomato ဆိုတဲ့ပုံစံလေးဖြစ်ပါတယ်เนาะအဲဆိုရင်သားတို့သမီးတို့ဒီ unit 1ရဲ့ lesson 2ထဲမှာ vegetables ဟင်းသီးဟင်းရွက်နဲ့သက်ဆိုင်တဲ့စကားလုံးတွေပြီးလို့ရှိရင် grammar structure ဘိုင်းမှာ yes or no short answer ဖြေတဲ့စကားလုံးတွေရယ်ပြီးရင်မေခွန်း what နဲ့မေးခဲ့တဲ့မေခွန်း WH နဲ့မေးခဲ့တဲ့မေခွန်းဆိုလို့ရှိရင်အဖြေမှန်ပေါ့ I need some blah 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 tomatoes cabbages အစရှိတဲ့ဖြစ်အဲ့လိုဖြေပေးရမှာဖြစ်ပါတယ်เนาะမေခွန်းပေါ်မူတည်ပြီးတော့တချို့သုံးရမယ် do or does တွေက pronouns တွေကလည်းကွာခြားသွားမှာဖြစ်တယ်ဆိုတာကိုသားသမီးတို့မှတ်ထားစေချင်ပါတယ်။အဲဆိုရင်တော့တချို့တို့ဒီ unit 2ရဲ့သင်ခန်းစာလေးပြီးသွားပြီဆိုတော့တချို့တို့နောက်ထပ် unit 3မှာ cooking နဲ့ဆိုင်တဲ့စကားလုံးလေးတွေရဲ့ structure လေးတွေကိုဆက်လက်လေ့လာကြမှာဖြစ်ပါတယ်ရှင်။
တော်သမီးတို့ရေဒီနေ့ unit 1ရဲ့ things to eat ဆိုတဲ့ခေါင်းစဉ်အောက်က lesson 3 cooking နဲ့ဆိုင်တဲ့အကြောင်းအရာတွေကိုပို့ပြီးစိတ်ဝင်စားဖွယ်ကောင်းတကယ်လို့လေ့ကျင့်ခန်းလေးနဲ့ဆက်လက်သင်ယူသွားကြမှာဖြစ်တယ်နော်သင်ခန်းစာထဲမှာစကားလုံး၄လုံးအသစ်ပါပါတယ်အဲ့ဒါတွေကတော့ပထမပုံထဲမှာတော်သမီးတို့မြင်တဲ့အတိုင်း strawberry လေးပါတယ်အဲ့ဒါကိုကျတော့ဒိန်ဂျင်ပေါ့နော် yogurt လို့ခေါ်တဲ့ဒိန်ဂျင်လေးနဲ့ရောလိုက်တဲ့အခါမှာတချို့တို့ strawberry smoothie လေးဖြစ်သွားပါတယ်နော်ဒါလေးကို smoothie လို့ခေါ်ကြတယ်နော် let's say smoothie okay next one is တချို့တို့ဒီအသီးနှံတွေအကုန်လုံးရောပြီးတော့တုတ်ထားတာကိုကြတော့ fruit salad လို့ခေါ်ပါတယ်เนาะဒါတော့သမီးတို့က apple ကြိုက်တယ်ဆိုရင် apple ထည့်မယ် grapes ထည့်မယ် watermelon ထည့်မယ် strawberry ထည့်မယ်အစရှိတဲ့ဖြစ် fruit တွေအကုန်လုံးရောပြီးတော့တုတ်စားတာကိုတချို့တို့က fruit salad လို့ခေါ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ milkshake ပေါ့ဒီဟာကြတော့ chocolate milkshake ရှိတယ် strawberry milkshake ရှိတယ်အဲ့ဒီ milkshake ထဲမှာတခြားဒီ milkshake ကဘာတွေအဓိကပါဝင်လဲပါဝင်ပစ္စည်းတွေကိုပြောပါဆိုလို့ရှိရင် milk ပါမယ် ice cream ရေခဲမုတ်ပါမယ်ပြီးတဲ့ခါကျလို့ရှိရင်chocolate ပါမယ်အဲ့ဒီဟာကိုတချို့တို့က milkshake လို့ခေါ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့တချို့တို့ဟင်းချက်စားတဲ့အခါမှာကြက်ဥမှုေကြော်ပေါ့နော်ကြက်ဥမှုေကြော်ကိုကြတော့ omelette လို့ခေါ်ပါတယ်တချို့တို့ရိုးရိုးကြက်ဥကြီးပဲကြော်တာမဟုတ်ဘဲနဲ့ကြက်ဥနဲ့ eggs ကြက်ဥနဲ့တချို့တို့နွားနို့နဲ့ရောပြီးတော့ကြော်တာကို omelette လို့ခေါ်ပါတယ်เนาะ okay so this time we are saying one time each တစ်ခေါက်စီထပ်ပြီးတော့ဆိုကြည့်ကြရအောင်เนาะ smoothie fruit salad milkshake omelette အဲ့ဆိုရင်တချို့တို့ထပ်ဆင့် exercise လေးတွေကိုဆက်လုပ်ကြည့်ကြရအောင်เนาะokay number 1က I want to make a milkshake လေးတစ်ခုလုပ်ချင်ပါတယ်တဲ့အဲ့ဒါဆိုရင်ဘယ်ပုံလေးနဲ့တွဲမလဲ I want to make a milkshake ဟုတ်ပါတယ်မှန်ပါတယ်နောက်တစ်ခုကတော့ let's read together နောက်တစ်ကြောင်းကိုတစ်ချက်နဲ့တူတူဆက်ပြီးတော့ဆိုကြည့်ကြရအောင် I want to make a fruit salad လေးလုပ်ချင်ပါတယ်ပေါ့နော်So which picture is it? Yes, there you go. မှန်တယ်နော်အဲ့ဒါလေးတစ်ခုလဲနောက်တစ်ခုကိုဆက်ပြီးတော့ဆိုကြည့်ကြရအောင် I want to make a smoothie လေးတစ်ခုလုပ်ချင်ပါတယ်တဲ့ Okay, here we go. You're right. အဲ့ဒါလည်းမှန်ပါတယ်နောက်ဆုံးတစ်ခုကတော့ I want to make an omelette ကြော်လေးတစ်ခုလုပ်ချင်ပါတယ်တဲ့ Okay အဲ့ဒါဆိုလို့ရှိရင်တချို့တို့နောက်ထပ် exercise လေးကိုပုံလေးနဲ့တစ်ခါဆက်ပြီးကြည့်ရအောင်နော်ဒီကောင်မလေးမှာ banana ရှိတယ် yogurt လေးရှိတယ်သူဘာလုပ်ချင်တယ်လို့တော့တမီးတို့ထင်လဲsmoothie လား milkshake လား omelette လားအစရှိတဲ့ဖြစ်စဉ်းစားကြည့်ရအောင်เนาะ so what do you want to make ဘာလုပ်ချင်တာလဲ I want to make a smoothie လေးဖြော်ချင်ပါတယ်တဲ့အဲဆိုရင်နောက်ထပ်တစ်ပုံကိုဆက်သွားကြည့်မယ်ကဲဒီကောင်မလေးကရော fruits လေးကို तू ကပကံလုံးလေးထဲမှာထည့်ထားရယ်เนาะအသေးလေးအကုန်လုံးထည့်ထားရယ်ဆိုလို့ရှိရင်ကျွန်တော်က fruit salad လုပ်ချင်တာပေါ့အဲဆိုရင် तू ကအလဲမှာကွက်လက်ကအလဲမှာဖောက်ထားတာဖြစ်တဲ့အတွက်ကြောင့် want to make ကိုထည့်မယ်ဘာလုပ်ချင်တာလဲ want to make I want to make a fruit salad ဟုတ်ပြီနောက်တစ်ခါပြန်ဆိုမယ် I want to make a fruit salad ဖြစ်ပါတယ်နောက်ထပ်တစ်ပုံမှာဒီကောင်လေးကတော့ frying pan တဲအိုးလေးချထားတယ်ပြီးလို့ရှိရင်ကြက်ဥလေးထားထားတယ်ဘေးနားမှာနွားနို့လေးထားထားတယ်အဲ့ဒါဆိုလို့ရှိရင်သူဘာလုပ်မယ်လို့ထင်လဲ What do you want to make? I want to make an omelette. Omelette ကစလုံးက O နဲ့စတာဖြစ်တဲ့အတွက်ကြောင့်တချို့တို့အရှိမ ANN နဲ့ထည့်ပေးရမယ်ဆိုတာကိုတော်တော်သမီးတို့သိပြီးသားလို့ယုံကြည်ပါတယ် I want to make an omelette. ဒါဆိုရင်နောက်ဆုံးပုံလေးကတော့ဒီကောင်လေးက chocolate ရယ် milk ရယ်ပါတယ်အဲ့ဒါနဲ့တူဘာလို့မှလဲဆိုတော့ chocolate milkshake လေးလုံးပါเนาะအဲ့ဒါဆိုတချို့တို့ဝဲကြတဲ့ကြောင်ဘယ်လိုပြောမလဲ I want to make a milkshake နောက်တစ်ခါပြောကြည့်ကြအောင် I want to make a milkshake Unit 1 things to eat ခေါင်းစဉ်အောက်ကသင်ခန်းစာတွေကိုတချို့တို့လေ့လာပြီးဆုံးသွားပြီဖြစ်တဲ့အတွက်ကြောင့်နောက်ထပ်သင်ခန်းစာများကိုတားတို့သမီးတို့ဆက်လက်လေ့လာကြည့်ကြအောင်နော်